ရှိလာစွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့ဇန်နဝါရီလ16ရက်သာမန်ကာလပထမအပတ်ရဲ့စနေနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုအခန်းကြီး2အခန်းငယ်73မှ79ထိဖြစ်ပါတယ်။လေဝီဆိုတဲ့အခွန်ခံသူကိုသခင်ယေရှုကသူ့နောက်လိုက်ဖို့ခေါ်ခဲ့တဲ့အကြောင်းဖတ်ရပါတယ်။သူတို့နေထိုင်တဲ့ကာဖာနာအုပ်မြို့ကစီးပွားရေးအချက်ချာကြတဲ့မြို့ရောမစစ်တပ်မြို့လူစီကားတဲ့မြို့ဖြစ်ပါတယ်။အဲ့ဒီမြို့မှာအခွန်ခံတွေကမြို့သူမြို့သားတွေစီကအခွန်ကောက်ရတယ်မြို့ကိုဖြတ်သွားဖြတ်လာနေတဲ့ကုန်တယ်တွေစီကအခွန်ကောက်ရတယ်ရရှိတဲ့အခွန်ငွေတွေပေါ်မူတည်ပြီးအခွန်ခံသူတွေကကော်မရှင်စာရယူပါတယ်ဒါကြောင့်အခွန်ခံအများစုကကော်မရှင်စာများများရအောင်လူတာထက်ပိုပြီးကောက်ကြလို့လူတွေကအခွန်ခံသူတွေကိုမုန်းကြပါတယ်အဲ့ဒီလိုလူမုံများတဲ့အခွန်ခံလေဝီကိုသခင်ယေရှုကသူ့နောက်လိုက်ဖို့ဖိတ်ခေါ်ခဲ့ပါတယ်။လေဝီဆိုတာတခြားသူမဟုတ်ပါဘူး။သခင်ယေရှုရဲ့တပည့်တော်ကြီးကျမ်းရေးပုဂ္ဂိုလ်ရှင်မာတိဥရဲ့အခြားနာမည်တစ်ခုပါပဲ။အခွန်ခံလေဝီကသခင်ယေရှုနဲ့စတွေ့တဲ့နေ့မှာပဲချက်ချင်းသူ့အိမ်မှာပွဲချင်းပကလူတွေကိုဖိတ်ခေါ်ပြီးသခင်ယေရှုနဲ့တွေ့ဆုံစေပါတယ်။စာပြီးတက်တည်ခံပါတော့တယ်ဘာသာသူတို့အခွန်ခံလေဝီလူသခင်ယေရှုကိုကျွန်တော်တို့သိရသလောက်နဲ့လေချက်ချင်းတက်တည်ခံဟောပြောလို့ရပါတယ်တက်တည်ခံဟောပြောဖို့အရေးရင့်ကျက်တဲ့ခရိယန်တယောက်ဖြစ်လာဖို့အထိစောင့်နေစရာမလိုပါဘူးလေဝီရဲ့အိမ်မှာပွဲကျင်းပနေတဲ့အထဲမှာဖာရိဇေယုတွေလည်းပါဝင်ကြပါတယ်ကိုကောင်းမြတ်လှပြီလို့ထင်နေတဲ့ဖာရိဇေယုတွေကသခင်ယေရှုအခုလိုအပြစ်ရှိတဲ့သူတွေနာမည်ပြက်ရှိတဲ့သူတွေတိတ်ခါမရှိတဲ့သူတွေနဲ့အယောတဝင်နေတာကိုအပြစ်တင်ဝေဖန်အတင်းအဖျင်းပြောကြပါတယ်ဒါပေမဲ့သခင်ယေရှုကကြမ်းမာတဲ့သူတွေအတွက်ဆရာဝန်မလိုအပ်ဘူးမကြမ်းမာတဲ့လူတွေအတွက်ဆရာဝန်လိုအပ်တယ်လို့အပြစ်ရှိတဲ့သူတွေအတွက်ဖခင်သခင်လိုအပ်တယ်ဒါကြောင့်သခင်ယေရှုကဖယားသခင်ကိုလိုအပ်နေတဲ့လူတွေနဲ့အရင်တနည်းနေထိုင်ပါတယ်ကျွန်တော်တို့လည်းဖယားသခင်ကိုလိုအပ်နေတဲ့သူတွေဆိုရင်ဆင်းရဲချမ်းသာမရွေးအဆိုးအကောင်းမရွေးတရင်တနည်းနေထိုင်ဖို့လိုအပ်ပါတယ်တရင်တနည်းပေါင်းဖို့ဆိုတာကစီကြီးကန်းကြီးနဲ့သူတို့ကိုချားထားဖို့မဟုတ်ပါဘူးအုတ်ချုပ်သူလူရန်စားနဲ့အုတ်ချုပ်ခံလူရန်စားဆိုပြီးတော့ချားထားဖို့လည်းမဟုတ်ပါဘူးစီကံတွေကကြီးလွန်းလို့သာသနာအုပ်စုထဲမှာနေနေရတာတရီကြီးကြီးထားပြီးနေနေရတယ်ဆိုရင်ဘယ်တော့မှချစ်ချင်းမေတ္တာကိုခံစားမိမှာမဟုတ်ပါဘူးဘာသာသူတို့ကျွန်တော်ပြောတဲ့တရင်တနည်းဆိုတာကမြည်အကိုရင်းလို့တမိသားသူတွေကလို့နားလည်မှုတွေအကောင်းမြင်တတ်မှုတွေနဲ့နေထိုင်တာကိုပြောတာဖြစ်ပါတယ်ဒါကြောင့်ကိုယ်နေထိုင်တဲ့လူအတိုင်းဝိုင်းမှာဖြစ်ဖြစ်ဖုန်ကြီးအတိုင်းဝိုင်းမှာဖြစ်ဖြစ်တတိကြီးကြီးထားပြီးကြောက်လန့်နေစရာမလိုတဲ့အတိုင်းဝိုင်းမျိုးကိုဖန်တီးပါဒါမှသာလျှင်ကိုနဲ့ကို့ပါဝင်ခြင်းမှာဖရာသခင်ရဲ့ချစ်ချင်းမေတ္တာကိုခံစားမိစေမှာဖြစ်ပါတယ်နားထောင်သူများအပေါ်ဖရာသခင်ရဲ့ကောင်းခြင်းမင်္ဂလာများတက်ရောက်ပါစေတော့